ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ Goodnight Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ Goodnight Channel ကနေပြီးတော့ပြလောကဇလန်ကောင်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါရစေ။ဒီနေ့မှာတော့ဆရာမင်းဖုံးတင်ခဲ့သူရေးသားထားတဲ့မွေးစားတရဲဆိုတဲ့ဥတုတူဇလန်ကောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇလန်လေးကိုမတင်ဆက်ပေးခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတော့ဘေးနဂတ်နိုတိပါလေးကိုနှိပ်သွားပေးဖို့မိပါနဲ့နော်။ကဲဒါဆိုရင်ဇလန်လေးကိုစားလိုက်ရအောင်နော်။ပတ်ဝန်းကျင်ကနှင်းမုံနှင်းခဲတွေနဲ့အေးဆက်ညီတဲ့နေတယ်။ဒေတီစီပြတဲ့နှင်းတူလာကြောင့်ရှစ်တကိုက်အကွာရှိမြင်ကွင်းကိုပင်ထင်ထင်ရှားရှားမမြင်ရပေ။တစ်ခက်တိရွက်တွေကနှင်းတူအောင်မှာမှလုံးမရှိငိမ့်တဲ့ငေးငိမ့်နေကြပေတယ်။နှင်းတူလာကိုဖောက်ပြီးတိုးတဲ့တဲ့အတန်တန်ကြာရတယ်။တိတ်ဆိတ်ငေးငိမ့်နေတဲ့ပတ်ဝန်းကျင်မှာပထမဆုံးထွက်ပေါ်လာတဲ့အတန်ပင်ဖြစ်ပေလိမ့်မယ်။ခဏကြာရင်အတန်ကရက်တက်မသွားပဲဒစဒစပိုပြီးပြပြင်းကျလောင်လာတယ်။အဲ့ဒီအချိန်မှာအရှိဘဲထန်းတော်အုပ်စီမှာဗရမများရီမှာအလင်းမုံတက်တဲ့ကိုစတင်မြင်နေရပေပြီ။ရာခင်ပေးတလျှောက်လဲလန်းချောင်းစီမှာထွက်ပေါ်လာတဲ့အတန်ကငိန်တိုးတိတ်နေရမှာတဖြည်းဖြည်းပိတပြီးတော့ကျေလောင်လာတယ်။ဟဲ့ရွှေနီမြမြန်ထနွားငေါက်တန်လဲပြီးတီအီမီတန်လူတယောက်အော်ဟစ်တန်လဲကရာခင်တလျှောက်ညင်သာစွာမောင်းနေလာခြင်းပင်လဲပေါ်မှာယောက်ျားကြီးတယောက်နဲ့မိန်းမကြီးတယောက်တိတ်ဆိတ်ငင်သက်စွာပါလာခြင်းပင်လဲမောင်းသူနေရာမှာတိုက်ပုံဖြင်းချမ်းဝဲခေါင်းပေါင်းထားတဲ့ယောက်ျားကြီးနဲ့ယောက်ျားကြီးရဲ့နှစ်ဘေးလဲတိုင်ကိုင်းကပြတ်မှုဘက်ဆက်လက်ကြီးကိုဖွာရင်မိန်းမကြီးတောင်လိုက်ပါလာတယ်။မိန်းမကြီးကဖြင်းချမ်းလက်ရှိပပွားကြီးကိုဝဲပြီးစောင်းတထဲကိုပင်ခြုံထားလိုက်သေးတယ်။နှစ်ဖြူတကောင်တက်တဲ့လဲရင်ကလဲလန်ချောင်းတစ်ချောင်းငိတ်သက်စွာရွေးရှားနေတယ်။နေရောင်တစတစလင်းပြူလာတယ်။ဟိုးခဝဝေးနှစ်ဖူးချုံမှကျိုးကူတံပင်ထွက်ပေါ်လာတယ်။နှင်းမုံတွေကတိတ်တီးလွန်းလာတယ်။အယူကွဲမတက်အေးစိန်လာတဲ့အညာဆောင်ပေတကနှင်းဆက်တွေကအပြားနေစွာသလိုစိတ်ချမ်းလာတယ်။လဲကခက်မမှန်ပင်ရွေးရှားနေတယ်။မဲဆန်းကြီးတို့ရှင်နာညောင်ဝင်ရောက်ရင်ခဏနားကြစို့ကွ။ကောင်းမလေးကိုသားဝရဲ့နွားလဲမောလာပြီရေတိုက်အစာကျွေးပါအောင်။ဖွားမဲဆန်းကဆောင်းချုံကိုအသာလှက်ကချမ်းလွန်းလာကြောင်းဟူကနဲ့လေးဘူးတစ်ချက်မှုတ်လိုက်ပြီးတုံတုံခိုက်ခိုက်ပြောလိုက်ပြီးတယ်။ဒီအခါဥတာဝါကနှင်းတံကိုမလိုအပ်ဘဲလေထဲမှာတွှွှန်းွှန်းပင့်ရင်ကဲရွှေနီရှင်နာညောင်မင်းအောက်ရောက်ရင်တထောင်နားကြအောင်စုကွရေလေးကူပါအောင်ဖိတ်သားကြီးရဲ့ရွှေနီကလူစကားနားလဲတဲ့အလားချူတန်တလွလင်ပိုးရိပ်ကျဲလောင်စွာနဲ့ခါခေါ်အမီးရန်ကခက်တွက်ပြေးလေတော့တယ်တရိတ်ဆန်လဲသွေးနဲ့ကိုတားနဲ့ကိုပင်ပန်းရှာပေးမယ်လဲရင်လေးကလင်မြန်စွာနဲ့ညောင်မင်းအောက်စီကိုရောက်လာတယ်ဥတာဝါနဲ့ဖွားမေဆန်ကတပည့်ရွာတဖန်ကောင်မှတူတော်ဆက်သူရဲ့မင်္ဂလာဆောင်အပြီးနောက်တရမှာအာယုံမတက်မီကလေးကပင်ရွာကိုပြန်လာကြခြင်းပင်ရက်တလေရွာတလေဖြစ်တဲ့အတိုင်းမင်္ဂလာအခမ်းအနားကိုအစာဆုံးတိုင်အားမိဘနေရာမှာနေရာယူပြီးပြောဆိုလောက်ကန်ကြီးကြပ်ပေးရခြင်းပင်တူတော်မောင်ကမိတဆိုးလေးပင်ဥတာဝါနဲ့ဖွားမေဆန်ကသာသမီမထွန်းကားတာကြောင့်ဒီလိုပဲတူရီတူမော်တွေကိုသာသမီအရင်ချပမာသဘောထားပြီးဆောင်ရွက်ပေးနေရခြင်းပင်တူတူမော်တွေကိုပင်သာသမီရင်းချတွေကိုချစ်ခင်ကဘာမဆိုရှေ့တန်းမှာကိုကြီးဆောင်ရွက်ပေးလေရှိတယ်။အခုတပန်းကုန်းစုတူတော်သူရဲ့မင်္ဂလာကိစ္စမနေ့ခရနာရီကြောတဲ့အတိုင်းနေလုံးကမကွဲသေး။ဥဒါဝါကလှဲရိုးဖြုတ်ပြီးနွားကိုအတင်းယူလာတဲ့ပြောင်ရိုးနှမ်းဘက်တွေကိုခြာကျွေတယ်။ရေတိုက်တယ်။ပွားမေဆန်ကလှဲပေါ်မှာဖျားကိုယူပြီးခင်းရင်ပြင်စင်တယ်။မေဆန်ညောင်ရိတ်ကတဲကောင်းလာတကော။ဟုတ်ပါကူဒါဝါနှွေဆိုရင်တော်တော်တန်ဖိုးရှိမယ်နော်။ဟုတ်တာပေါ့ဟဲ့။ခဏကြာခရီးဆက်ကြစို့ဖွားမေဆန်ကဘာမှပြန်ပြောဆက်လက်ကိုသာမမမမောရှိုင်နေတယ်ဥတာဝါကအဲ့ဒီနေရာမှာထားပြီးအကျောဆန်ရင်လဲပြန်တက်ဖို့ပြင်ဆင်နေဖွားမေဆန်ကရွာရောက်ရင်ပုတ်ထဲထည့်ရတဲ့ထညက်တွေပခုတ်ကူပူပူစင်စားနေမိတယ်သူကထိုင်ရမထားပြီးခင်းထားတဲ့ထန်းကြောပြာကိုလိတ်ဖို့ပြင်ဆင်လိုက်စင်မှာပင်နားလေးကိုထူးဆန်းတဲ့အတန်တတန်ဝင်လာတယ်လေတိုးတန်လူလူစကားပြောတန်လူလူငိုတန်လူလူအဲ့ဒီနောက်ရုတ်တရက်ရင်ထဲမှာလှုပ်ရှားသွားပြီးကင်ထားတဲ့ဖျားကိုမခောက်သေးပဲလက်မကိုင်းရင်စောစောကရုတ်တရက်ကြားလိုက်ရတဲ့အတန်ကိုအန်အော်တကြီးနားထောင်နေမိတယ်။ဥတာဝါကိုလှမ်းကြည့်လိုက်တော့ဘာမှမဖြစ်သလိုဟန်နဲ့နှစ်ဖားကျိုးကိုလှဲမှချီနေတယ်။အတန်ကပြည်ပြင်းထင်ရှားစွာဒုတိယအကြိမ်တန်ရှိပင်ဆွဲလိုက်သေးတယ်။ဖျားဖျားကဲတော်မူပါ။ဘွားမေဆန်ကတတိလက်လွတ်ဖြစ်ကကင်ထားတဲ့ဖျားကိုရောင်ရမ်းပြီးလှုပ်ချလိုက်မိတယ်။အဲ့ဒီနောက်အတန်လာရညောင်မင်းကြီးရဲ့တနေရာကိုအထိတ်တလန်လိုက်လံရှာဖွေကြည့်ရှုလေတော့တယ်။ဟဲ့မဲဆန်ဘာဖြစ်နေကြတော့။တရေ600ထင်းနဲ့အတန်ကြားတဲ့ကုသာဝရဲ့စောစောစီစီဘာတရေ600မှာတော့ခလင်းငိုတန်တော့ခလင်းငိုတန်ပဲ။ဥတာဝါကမျက်မှောက်တစ်ချက်ကြောက်လိုက်မိတယ်။
พ่อแม่เสียนี่ดูตุกบ้าอธิษฐานให้เนี่ยโหดีๆชาวจีบ้าแต่มาไม่ใจอ่ะอะไรเอเชยเจ้าดีเอาแต่งอ่ะทับบอลอะไรเฮ้เจ้าเดี๋ยวแต่ที่เนี่ยอู้ดอปปปุ๊บเสียช้าคลิ้งอู้แต่มาอ่ะดอเต็มที่ช้าๆน่าทำมาอ๋อไอ้เขาเดี๋ยวไม่เสียคลิ้งอู้แต่หาทุ่งเส้นเลยจ้ะช้าๆเสียฮีลูเล่เมียรำพ่อบุแต่ไม่จ้าเนี่ยละเตี้ยบ้าดอ งานเนี่ยดอเด็กเข้าบ้านละชาวบ้านไม่ชาวจีดีวอู้ด่าว่ากะพ่อแม่เสงกูจะเชิงเอาไรดีพ่อแม่เสงยิ่งด่าเลยอู้ด่าว่ากะนั่นเนี่ยเด็กกูกำมีงานไม่เป็นเลยกูเล่เล่ชาวไปดีตัวนั่งมาพ่อแม่เสงกะมองเห็นมีเยอะไรบ้าอะไรฮะดอคลิ้งอู้ดังอ่ะยังเขาเนี่ยกะดอเขาเด็กตัวยังไม่เข้าบ้าอู้ค่ะตีบุรีดอคลิ้งอู้ดังอ่ะลูกต้องอยากจะเพิ่มสามก้าจีมาหลาย ยังมีที่เป็นสีมาลูกค้าจะได้อเมียนี่อาชีพเด็กเขาเนี่ยมาอ่อนใจไหมอู้ด่าว่ากะออดันทบอย่างยังเขาเนี่ยกูงูยิ่งชาวเวจิชูไลด้านเนี่ยอันนี้เนี่ยทุกท่าเด็กคลิ้งเงี้ยกูตรีได้ยังเลยคลิ้งเงี้ยกะเจ้าลาตาอายุแก่ไม่ใช่แม่ลูกแค่แม่ยามีเนี่ยลองพิบิวอัตตาพิบิวเนี่ยลุงมาเมจิสยาคลิ้งเงี้ยเลยบิ้งอันนี้เรามาเชิงเงี้ยงูอยู่นี่จริงบิ้งคลิ้งเลยเฮ้จีเจ้เชื่อเสียเลยกูเฮ้เฮ้บ้าดอเชื่อเสียเลย เฮ้พี่มาสายยัดด้วยแม่เสงพารุยิ่งท้าบาลีตัวอีคลิ้งเงี้ยกูไม่รู้ตัวขมยังอีคลิ้งเงี้ยมีเก่งกะมีด้วยเนี่ยมาวุ่นนานเนี่ยเสียงเงี้ยเปลี่ยนสาวเกลือนตัวบาบีพากันเลยไม่ใช่ปะปัญชีแม่คลิ้งเจ้าบ้าขมยังมีมิสนานเนี่ยไม่ซาลูกบ้ากะตาตมีเอเยนลูอีเยาจ้าลีกูไม่ซาไหนมาเลยตัวเราเก่าหนูซาสงตัวร้านเนี่ยอู้ด่าว่ากะพ่อแม่เสงไปกูเลยบี มีบารีไม่ใช่เลยคลีเบลุกอย่างนี้คลีบีมาโฮโฮดีดีแล้วเราชาวบุรีห้องในหลังนี้ปวดเท้าชีเลยแต่ชาวบ้านยังสีมาไม่ใช่เอ้คลีเลียเชื่อใจเลยด้อพ่อแม่เสงก้าคลีเงี้ยพิพิวตัวเล็กกูมีเมียเจนเช็คเห็นตัวเลยบีตัวมาก้าคลีเงี้ยกูยูอาซาไปอยู่ไรเด้อันนั้นเลยเฮ้ชิชูรีเป่าท้าเลยด้อจะมาหรอที่คลีเลี้ยกูเอ็งขอตัวแม่กูด่าว่าฉันจะบอกให้ดูมือดูขอตัวแม่จ้าเว้พ่อแม่เสงก้า คลิ้งเงี้ยกูเล่มมาไม่ชอบเลยเลือดเทวดามาสู้เองเนี่ยละทวีไปทะเลเลยตัวรู้จะนิ่งมองเนี่ยเหนียวกะตาตมีไม่ท้องกันเลยอะไรอะดูดูมารีกูเชื่อหนูนี่อะดูเรื่องอากูรู้ใจมีเยอะแต่กับเวลามวยอะไรเนี่ยสุดเดือดเจ้าสาวกันเนี่ยลูกแม่ไม่ติดแต่ตีเด็กคลิ้งเงี้ยลีกูจะไปวิ่งกันโอ้เว้ยแม่เส้นตบบ่แม่เส้นตบบ่ตัวรู้กะเลสิกูคลิ้งเงี้ยลีกูอยู่สังลาจารอยเลือดเทวดาเปลี่ยนเส้นเนี่ย พ่อแม่เสงก็คลิ้งเงี้ยกูเนี่ยเนี่ยหนูชีวิตท้าดีมาเลยบีแต่ช้าก็สาวเลยกูลงว่าก็ยุ่งไม่ใส่ตัวจริงแม่เสงนี่ก็เลยคลิ้งยุ่งนี่ละกูเชนี่ขัดตัวคลิ้งกูเอ้ยเจ้ามาตัวรู้เลสิกูเลี้ยงยอดจริงเลยเนี่ยลองจะส่งกูรอตัวตัดมือพิมพ์มีจ้าบีเลี้ยงตัวเลยมาช่างพ่อเจ้ามาเนี่ยลองจะส่งกูจอดเลยกูหุ่นยาวเปียกเกวตัวรอยพ่อแม่เสงหนุ่มยาแต่จีก็มาแก้บอดได้ฮีพ่อแม่เสงหนุ่มยากว่าเชื่อใจเลยฮี พี่ผิวได้ตกลีเหรออู้ด่าวันนี้พ่อแม่เสนอเรื่องแต่เรื่องก็จะไม่ได้เขียนจดหมายไปจะว่าลงเปลี่ยนหน้าตัวไปเลยจะว่าลงลูจีลุงเงี้ยคลีก็อาซาเบี้ยวจ่าแต่เรื่องที่กูพิจารณาเองกูนี่แทนอะไรมาเก่าเสียแล้วเนี่ยมวยเด็กเก่าทำไม่มาเส้นอะไรลูกเบี้ยวเองประตูมาเส้นเวียนสามมาเข้าไปอยากจะไม่มาแต่ชัวร์ก็หัวหน้าดีดูดีน่าเก่าจริงใจไปอู้ด่าวันนี้พ่อแม่เสนอคลีเดียงมวยจ่าแต่เรื่องตาอายุจะจีเบี้ยวจ่าพี่นี่จ่าไป
ยาวจ้าลีเหยยามีเขาเนี่ยก็ยาละอะไรเหยื่อกระซูกะตาสูบไปเลยดับบ่อีคลีรอดๆแกงก้าวชาเลยฮีอุดาวารุกะตัวยามาเช่นน่าสงลีฮอบป้าอุดาวาจีกะเปียงลุยทอยกูพูดคุยรู้เอ็มานัวนุลามาเนี่ยแต่นี่ลงพยายามกูแค่นี้ละคลีเอ็ดเวนัวนุนี่เซนจะไปดามแม่แม่ลูจินเดเร่คลีตาพูดสิ่งที่คลีกะตัวอาซาจิเม่ปองเบฮีที่ลุเน่ จะยิ่งดักกงสงตัวเองจุดที่อายจะที่อายสตูตัวเองอุตาวารุเอวังกาปีนี้อาจเป็นเลเจบีทันยาดีเป็นเนนีตูลาวเนกูลาวนีอพยพชีเร่ลายาลูกไก่เนลูดมารีเลชีเร่ทวิเมย์ยาอีเล็กเนลูดมามิชิบิเมย์ลูอีจีเอโนลูดมารีย่าอีลีชีเร่ถ้าเกลี่ยยังเพียงยังขามยาดาบิเมื่อไงมันนี่ก็จะทำเรื่องวักลิซาริโอลูดมารีสามาบอดอ ที่รู้ว่าสามีจะไปหาแต่ถ้าเห็นวิโก้นับไม่มาลงลงจนจบพ่อตีนท้าบาลีเย่ยอบ้าเปล่าสองนี้เจ็บอุดาวากาพมันเปล่า
Yingo no be, the wins of one nila yari. Doubtu me a lode, Juarega minu sadala. Tenye tete, Kubenu limiabe sadala. Dilune, mimi bia pietua yabiani. Dabi me, yet at the best say yet sangaye damin lareka. Uda wai jenega, then the adkuga, gori and not the kulu, the pipi di tualari. Now we matu to the date, they see tare. Nipa on sanine, a chowdy. A metaudi, di data, your babia son larago, utawa, the ripiumere. Tabime, dike sago, petuguma, mesuse, asa atoute pioyaraga, deca jalare, mahobala. Tilone de ye, ya ujama, ayozon lanubo, wadari, tabio, daisy tie, nyadina, utawaga. Di wadasi via hinule, pia omlamatibu. A little tandia adrene, nasenaida, imbio naime, shide. A linyaga, labina, yaga lata lonari. Abima Pugang Livia, to see me than Johnny Yari. In ye a pimpama, Tibia go little than Piet, the Shesham me than Traponi. In the semi boma, Nizza G than the Piapiani to Nibin Pogo to Babo Johnny than the Kamaman Johnny Yari. To say, in a bogan kinsima, Lingang Bungako, Nasson the Gang ye Gigane Susuva or like Dango, Jala Yabio. Utawaye canago to Kulo, Piangane Tonglo Dari. Daga Magansuai and Nante. To say, Tu yen nakwe, pomezane tu jama, lo sha lulu dentaku, jote treble lari. Tu gam yesi mega, echion sauni lady, pomezanga kaliku torala. Tamamho, popoi lulu yisha denga, tu diswa treble lari. Lulu lo sha than edu, grimba ma shows in there, nyendazwa kapawa nila de ti than edu, nakwebego shall die dengu, jale yari. Mimbiabda mi yankwan edu, uda waga, kanako gum patimita, lebi, sounds ila mire. Peloma timemetare, mean windaku. We are tota gaza. Time be matinda de caliga. Luzi diaboma, tea landrine. Now we bessigo, juishani timmy. Uda waga. Kalingi, lojamugo, intitating the sabi sanguine. A lozini, mave. Kalingi, canagoga. Tidle lenai lenai. A yaga, mimi nabi. Kalingi, mula lutheran, piawi. Lugong tatua, and we me tutune. The city to gang bago, piangle dwari. Uda waga, the ring libby, a tawlon made him a dead piedwari. Paya pia, Naruto a marty marbibo. The city ga, Karinchiago, the ten lanzi a get calabi, tang ingo, lene bokwin idee. Adina, mene ionso de tapio tare, wada hinigo, and game ya, the piapiamiga, sadawi. Uda waga, a yarema, the sasset donidi. Adina, sego, dinjinswa saltibi, pastelu yamago, senta lady. The sega, Urema Watarigo, Jinna Sata be a camaro, Gerin Shiago, Pianchalari. Uda Wane, Pomis and Uta, we are late alideka, Kaling a leap, Depiatari. Uda Waga, Jolan Lunaja, Trinity Johnny be me, hands on AB, Jobby, Nathan Nilayari. Molin Ole, Pomis and Go, Jodi and Mabio Windy, Pomis and Ga, Kaligu, Lomiswa, Daniels in Shinni and Mahola. Bio, Pomis and Jayon Tilanga, the cuckoo Pietama, Sui Yali. Lolo Zero. Pomis and go, and it's a mape, gaysadigo, to wet tama, pibimi. Udawa, unautego, but a mazon way out like a janga, a ma ponti bimbi, but ye you make gaysabi. Tig gaysaga, now need gentari gone gaysama hobby, lilim yam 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 make gaysade ye. Duga manelinane, shau down siaro sigo, dwabi, ponti naba bimbi, shouta damenga, ingo pianali. Pomis and gale, Udawa, you tea simenago, namelevi. Dogali. Pelo Piedaro, a loot and looked up, young Zadi. My old dear, that has a boluagua. Tilone, Sierone, Dangari, Jolarane, Pomis and Letema, Kaliga, Dango Hibido, Muriori. Ponojiri, Pianta Doreca, Uta Waga, Gura, Lebima, Paye Jusuri, Pomis and Gule, Lebin Suezi, in Pepelego, Paye Jurine, a gent at our beauty, Napi Jowin, Pacensi, Sarago, Paye Jurine, Chinoni, Tilone, Nabe Jolari. Pomis and Ga, so Ziza Gabi, a pure dwa baby. Uda Wagaro, you attend the moon, a day, itchy on sounding. Tozi, name the needed colleague, you dear tatime bureau, Pomis and Nago, a gay catty. A man a gay apium of your a gay catty me. Uda Wagole, a linnea a gay catty. A more tiny bureau, say Tayama, Gadema at that short same bureau, down in Zigo, gentleman may shadari. Uda Waga, itchy on sounding a mom, the sea will be a gay catty. Kaling at Pele, some away the Ziga, John Ingo Puya, Len Lysin Mabe, Jensen at Dulai the Roo, Piakane Nago, Soda Dago, Drila Yari, John Ingo Mopunabe, Dunso Doya Digaro, Tujamu Dakobe, the Ziga,
Tao Tao Yune, Tao Engu Matiabe, Nago Solai Timmy. Alina, Tilan Tedrine, Piani Labi, Cadin Chiago, Shalari, Palmer Sanka, Ninita, Abioni, Palmam the Shabby. Tase Diga, Doctor Check Capimia Cubby, Palmer Sanko, the Cuckoo Bulapo, Latin Pego, Santabi, Levin Chiago, Timmy and Laidane, Eganet the Chetamiga, Nago Chitlan Sodari. Erika, Tase Diga, a Sale Messiah, Lugole and Yem Piarata. ညောင်ကြီးနဲ့ဥဒဝါကိုစိုက်တည်ပြန်နေဥဒဝါကအိတ်ချောင်ဆောင်ပြီးမျက်စိကိုဆုံးမိထားရင်ယင်တထိတ်တဲ့ခုံနေတယ်သူနောက်ဆုံးမြင်လာရတာကလက်ဖက်ရည်အကြံပကံလုံးပမာဏရှိတဲ့မျက်လုံးနေခြင်းပြီးဥဒဝါရဲ့လက်ပြလွှင့်စင်မတဲ့ဖြစ်သွားပြီးချွေးစည်းတွေပြန်လာတယ်ပရိတ်တို့ရဲ့တကူတက်တူရေးကြောင့်သာတဆေကြီးရဲ့အန်ရဲ့ပြုံမှာလုတ်ကင်းသွားရခြင်းပြီး ဥတာဝါကကိုကိုတဆောင်လေးကမသိမတာအကဲခက်ကြည့်လိုက်ရတဆေကြီးကကလေးငယ်ပြန်ဖြစ်သွားပြီးတဲ့အဲအဲနဲ့ငိုလီတော့တယ်ငိုတန်းကြောင့်ဖွားမယ်ဆန်ကအိတ်ရမှာနိုးတာတယ်ကလေးငယ်ကအငုံမရက်ပဲဖွားမယ်ဆန်လက်ပင်မှာပရေကျိုးကိုလက်ညှိုးထိုးလေတယ်ပရေကျိုးကိုဖြုတ်ခိုင်းနေခြင်းပဲအိုးတားလေးကပရေကျိုးကိုဖြုတ်ပေးခိုင်းတာလားဖွားမယ်ဆန်ကလက်ပင်မှာပရေကျိုးကိုဖြုတ်ပေးဖို့ပြင်လိုက်စဉ
ဖြစ်ပြီးရမှာပေါ့ဒါလေးဖြုတ်ပြီးတော့မဖြစ်တော့မှမဟုတ်လို့တော့ဥဒါဝါကမမထတဲ့နဲ့ငောင်းငိုင်းလိုက်မှာဖားမယ်စံညိတ်သွားတယ်အဲ့ဒီကဖားမယ်စံကခလေးကိုနှုတ်ဘူးနဲ့ချက်တိတ်လိုက်မှာဤကနေ့တစ်ချက်အော်ကဥဒါဝါကိုချက်လာတာအရွယ်ကလေးနဲ့မလိုက်ဖဲစွာမျက်စောင်းကြီးထိုးပြီးကြည့်ရင်အန်တစ်ချက်ကြည့်လိုက်မိတယ်ဥဒါဝါကတော့ရှင်နေကနေခွေးမာတာတစ်စီနင်တော့နင်းနီအောင်ပေါ့က
ကလေးငယ်ကအရွယ်နဲ့မလိုက်ဖက်စွာဟောက်တန်ဖြစ်ဖြစ်နဲ့အိမ်မောကြကကြံခဲ့တယ်။ရွာလည်းမဘောရောက်တာနဲ့ဥတော်ဝါကဖြစ်ချောင်းကုန်စင်ကိုအသေးစိတ်ရှင်းပြလိုက်တယ်။ဥတော်ဝါစကားဆုံးတာနဲ့ဖားမယ်စံကအမလီတော်ဟောကဲတော့မူပါတောက်ခါတော့လှလာကြီးတွေးကြပြီပေါ့။ထိုင်ရမလို့ထားရမလို့အင်ဒရီမစင်နိုင်ပေမြက်ပြူးစံများကတုံကရင်ဖြစ်နေတော်တယ်။တန်ဟာတို့ပေါ်မကောင်းကျင်တာကွ။ဒိုရီစီ
တဲ့လူဆိုတာကတော့ရှိတယ်လေ။ထားပါတော့လောလောဆယ်မေဆန်။နေအင်ရီမပြက်နေ။ကိုယ့်ဘက်ကအမူအရာပြက်သွားရင်ဒီတရေကြီးကရှောင်ထွက်သွားနိုင်တယ်။တော်ကြရှောင်လိုက်ကလိုက်လုံနေရင်အသက်အနည်းရှိတယ်။ပြက်ပြက်တတနှင်းမှနောင်ကျင်သွားမှဖြစ်မှာကွယ်။ငါဒီလိုလုပ်ချင်တယ်မေဆန်။စီမံမှာတော့စီမံမှာမြမြစီမံမှာကိုချိုးနေပါပြီတော့။နေကလည်းတခုခုဖြစ်ရင်ဒီလိုကြီးပဲ။ငါဆရာတော်ရဲ့ညီဝမ်းကွယ်ဦးအုပ်ကောင်ကိုတွားပေးမယ်။သူကမနှောစိတ်တုပ်ပကိုင်းကဆရာတယောက်ပဲဆေးလေကုတယ်ကွာသူမှပဲဒီကိစ္စတက်နိုင်မှာမြန်မြန်ပြေမှာတော့လော့လော့စေဦးအုပ်ကကြောင်းမှာမရှိဘူးပခုတ်ကိုဆေးသွားကူတယ်ငါမနေ့ကရောက်ပြီဒီညနေမှာပြန်လာမှာလीဆရာတော်ကိုလည်းအကျိုးကြောင်းရှင်းပြပေးပြီမှားထားပြီမေဆန်ရဲ့ဖွားမေဆန်ကတက်ပြင်းမှုတစ်ချက်ကိုဟုတ်ကနေမှုတ်လိုက်တယ်အော်မွေစားတဲ့ကြီးဖြစ်နေတာကိုကျမစိတ်ထဲမှာတော့တန်တရားစိတ်တစ်ခုဝင်နေတယ်ကိုတော်ဝရဲ့ပြော့ကွယ်ပြော့ဒီကလေးကိုယူယူရာခြိပိုးတဲ့အချိန်မှာကျမတို့ကတော့ချက်သီးတစ်ဖက်ဖက်ထားလိရှိတယ်။ဒါအမြဲတမ်းပဲတော့မနေ့ကတော့ပေတူးဆွဲပြီးတဲ့နောက်မှာကျမချီတာကိုလုံးဝလက်မခံတော့ဘူးကော့ကော့ထိုးတယ်။အော်ဟိငိုယိုနေတာ။တရေဆိုတာတေးကြနေပြီ။နေအင်ဒရီမပြတ်နဲ့တော့ညနေဆရာလာမှရှင်းရှင်းလင်းလင်းသိအောင်လုပ်ရမယ်။ဒါမှတို့ကိုဘသူတွေကမကောင်းကျင်နေစိတ်ယုံမှရှိတယ်ဆိုတာသိရမှာဟ။နေမူရာမပြတ်နဲ့တော့စိတ်ချပါတော့ရှင်လေတတိနဲ့နေအောင်ရှင်ပိုက်ကိုဖောက်ပြီးဥရီစားသွားအောင်မယ်စိတ်ချပါကွယ်စိတ်ချဆရာဥဥကကတခုတ်ကူမှာပြင်းရောက်ချင်းဥတာဝအိမ်ကိုရောက်လာတယ်ဆရာကဥတာဝအိမ်ဝိုင်းထဲဝင်လိုက်တာနဲ့သူ့ရဲ့ဘယောကအတက်ပညာအရာဤအိမ်ထဲမှာအမောင်ဘယောကကြောက်ရွံ့နေပြီဖြစ်ကြောင်းကိုအတွေ့အကြုံရသိရှိလိုက်ရတယ်ဒါပေမဲ့ဘယောကအကြောင်းတရက်တစေဝင်ရောက်ပူးကပ်နေပြီဖြစ်ကြောင်းကိုသက်သေတာတကားနဲ့ပြတာမှသာတဘာဝကြပြီလူတွေကလည်းလက်ခံကြမယ်ဆရာအိမ်ပေါ်တက်လာတာကိုမြင်တာနဲ့ကလေးကခြေကိုတဒုံဒုံဆောင်ကအော်ဟိငိုယိုလေတော်တယ်။ဆရာကလည်းဂယုမဆိုင်ပဲဖျားဝှက်ပြိုတယ်။စီမီအမွှေးတိုင်ပူစော်တယ်။အဲ့ဒီတော့တယောက်စားနှစ်ယောက်စားအိမ်ပေါ်တက်လာတဲ့ပရိသတ်ကိုအကဲခတ်ပြီးဥတာဝါကိုမိကုန်းကြီးစတင်ပြင်းပြနေ။ဒီကလေးကိုဘယ်ကဘလို့ခေါ်လာတာလဲ။ဥတာဝါကကလေးကိုစတင်တွေ့ရှိပေါ်အိမ်ကိုခေါ်လာပုံတို့ကိုအသေးစိတ်ပြောပြလိုက်တယ်။ဆရာကမျက်စိမိပ်ပြီးအာရုံယူတယ်။အဲ့ဒီအချိန်မှာ
ကလေးကတဝါဝါငိုယိုနေတယ်။ဆရာဆိုတာလူနာရှင်ခွင့်ပြုမှစိတ်ကူးရတာ။ကဲဒီကလေးကျွန်တော်ကိုအပ်ပါ။အပ်ပါတယ်ဆရာ။ဆရာလည်းကိုလုံးဝအပ်ပါတယ်။ကလေးကဖောင်းမေဆန်လက်ထဲမှာရှော်စင်ကမျက်လုံးပြူးကြည့်နေတဲ့ဥတော်ဝါကိုတလဲဆရာကိုတလဲမကြည်မနဲ့မျက်မှောင်ကိုကြည့်နေတယ်။မြင်မိမဟုတ်လားဆရာ။ဘလောက်တောင်ကြောက်စရာကောင်းလိုက်တယ်လို့။မြင်ပါတယ်။ဆရာကကလေးကိုလှမ်း၍ကြည့်လိုက်တယ်။ကလေးကမျက်နှာကိုချက်ချင်းမေ့ပြလိုက်တယ်။ဟိတ်ကောင်ဆရာရဲ့မာထန်နဲ့စကားသံဆုံတာနဲ့ကလေးရဲ့မျက်နှာကတစ်ချက်ပြတ်သွားပြီးတစ်ခုလုံးတုန်ခါသွားတယ်။အဲ့နောက်တဟင်းဟင်းညှိလေတယ်။ဟဲ့ကောင်ဖေရအမိန်အထက်ဆရာကြီးတွေအမိန်သွားစမ်းဟိုတိုင်နားမှာထိုင်နေငိမ့်ငိမ့်ထိုင်နေမထနဲ့ကလေးကဦးကောင်းငုံရဲ့နဲ့လူကြီးတယောက်လိုစက္ကနေထကဆရာညွှန်ပြတဲ့အချိန်မှာသွား၍ခက်ကုတ်ကုတ်ထိုင်နေတယ်။အိမ်မော်တက်လာတဲ့ပရိသတ်တွေကငင်းငနဲဖြစ်သွားကြပြီးတန်တော်ဖြစ်သွားကြပြီးကလေးလေးကလူကြီးတွေလိုပဲဟာအေးဟဲ့ထူးဆန်းနေနော်မျက်ဆောင်ထိုးတာချေးဆောင်တာလူကြီးတိုင်းမဲ့တော့ကိုသာဝါတို့လွန်ခဲ့တဲ့ရက်တွေလတွေကဒဇွန်တယောက်နဲ့ငွေကြေးကိစ္စဖြစ်ဖြစ်စီးပွားရေးကိစ္စဖြစ်ပြဿနာဖြစ်ပွားလိမ့်မယ်ခမ။ဟိုဘက်ကမကြည်မနဲ့ဖြစ်ပြီးလူသေးအောင်စီးပွားပြအောင်တမင်တကာစနစ်တကျအောင်လန်းဆန်နေပေါင်းပြီးတရက်လှုပ်လိုက်တာပဲ။ဥသာဝါကရုတ်တရက်ငြိမ့်သက်သွားပြီးတော့အနေငယ်စဉ်းစားဟန်ပြူတယ်။ပခုတ်ကူမျိုးပေါ်ကပွဲစားတယောက်နဲ့စကားများမှုတယ်ဆရာ။သူ့ဘက်ကမရိုးတတ်တာပါ။စည်ရင်တွေလိမ်ပြကုံကြစီတွေပို့တင်နေကျွန်တော်ကမခံမြင်နိုင်ဖြစ်ပြီးသူအမားတွေထောက်ပြပြောဆိုတော့တော်တော်ရှက်သွားတယ်။ဒီနေ့ကြောက်ကြောင်တိစီရမယ်လို့ချိန်မှမီထွက်သွားတယ်။အဲ့ဒီပြဿနာလေးတကူတော့လွန်ခဲ့တဲ့တလားနှစ်လောက်ကတော့ဖြစ်ဘူးတယ်ဆရာ။အေးအဲ့ဒီကျောင်းတော်ကရန်စပဲကိုသားပါကြီး။လူဆိုတာကိုယ့်ဘက်ကဘလောက်မှန်နေရိုးသားတယ်ဆိုပေမဲ့မနာလိုတဲ့လူမကျေနပ်တဲ့လူဆိုတာရှိသမျှ။ဒီကိစ္စကကိုသားဝါတို့မိသားစုကိုစီးပွားပြက်အောင်လူပါတေချေပျက်စီးအောင်တမားရင်ပညာရင်အောင်လဲဆရာနဲ့ပူပေါင်းပြီးကြံစီလွတ်လိုက်တာပဲဗျို့။ကံကောင်းနေအချိန်မီသွားလို့ဆိုရမှာပဲအမလေးဆရာရဲ့ကံကြီးပြီလို့သာပေါ့ဥတာဝါကဆက်ပြီးတော့ကျွန်တော်တို့ကခလေးကလည်းမထွန်းကားခလေးကလည်းချစ်စရာစာရီဘာရီနဲ့ပြစ်ထားတာဆိုတော့ပျော်ရွှင်ပြီးမွေးစားဖို့ခေါ်လာတာပဲဗျာဆရာကခေါင်းတဆက်ဆက်ညှိနေတယ်အဲ့ဒီနောက်လွယ်အိတ်ထဲမှာအင်းများလေးတစ်ချက်ကိုထုတ်ယူပြီးဖရာကျောင်းဆောင်ဘောကိုတင်ပြီးမေးပူစော်တယ်အဲ့ဒီနောက်မှာတော့နေရာတကျပြန်ထိုင်ကတိုင်မှာကြောမိပြီးမကြည်မနဲ့နဲ့စောင့်ကြောင်ထိုင်နေတဲ့လူထူးစံကလေးကိုစိုက်ကြည့်လိုက်တယ်။ဟာနင်းနေတော့အကောင်ကြီးမဟုတ်ဘူးကိုသားဝါကြီး။မျက်လုံးကလက်ဖက်ရည်ပကံလုံးထက်တောင်ကြီးသေးတယ်။အရက်ကရှိပေတော့ရှိတယ်ဗျို့။တကလို့အမွှေးတွေပေါက်နေတာအဆွဲကလက်ညှိုးလောက်ရှိနေပြီဗျာ။အမလီဟာဟင်အိုးအားလုံးရဲ့မျက်လုံးတွေစူးစမ်းနေအကြည့်တွေကကလေးငယ်စီကိုစုပြုံကြရောက်တယ်။ဟိတ်ကောင်နင့်ကိုငါပိုင်ထားပြီ။ဆရာရဲ့အောင်မြင်ဝင်ကြတဲ့လေတန်းကလေးငယ်ကမျက်လုံးပြူပြီးပြန်ကြည့်တယ်။လာစမ်းဒီမှာထိုင်မင်းဘသူလဲထိတ်နေထိတ်နေတဲ့တော့ကြောက်စရာကြီးနာမည်ကြီးကအသေးထိတ်စရာထိတ်နေတဲ့ဆရာကမျက်မှောင်ကျော်ပြီးစူးစူးဆိုင်ဆိုင်ကြည့်ပြီးဘဲကထိတ်နေလဲဇီယိုတင်းဆိုင်ကမင်းကိုဘသူလွှတ်လိုက်တာလဲဆရာတောက်ရောက်လာပြီးစီးစီမီခေါ်လို့လိုက်လိုက်ရတာမင်းဆရာဘသူလဲပြောပြောလीမပြောချင်လည်းရပါတယ်ကွာမင်းဆရာနာမည်တိတော့လဲဘာမှမဖြစ်ဘူးမတိလဲဘာမှမဖြစ်ဘူးငါလုံငါဆက်လို့ရမှာပဲကဲမင်းကိုဘယ်လိုခေါ်လာတာလဲကျောက်ကအစိမ့်တီတေးခဲ့ရတယ်သူများတက်လို့တေးရတာဆရာကကျွန်တော်တင်ချိုင်းကိုဖော်ပြီးခေါင်းကိုယူတယ်ခေါင်းကိုယူပြီးစီရင်ထားတာမင်းကိုဘာကိစ္စနဲ့ဒင်းကိုလွတ်လိုက်ရတာလဲတာဝါနဲ့မဲဆန်ကိုတက်ပြီးခုတ်ချိုးစားဖို့စီးပွားဖြစ်အောင်လုပ်ဖို့အမလီဗျအမလီတော့မင်းတို့ကိုဘာဖြစ်လို့မစားသေးတာလဲသူတို့အကျံဥသွားလို့ပါ။ဘာအကျံလဲကွာ။ကလေးကဘာမှမပြောပဲဥတော်ဝါနဲ့ဖွားမေဆန်တို့ရဲ့လက်ဘေးမှာဆွဲထားတဲ့ပိရိတ်ချီကျိုးတွေကိုလက်ညှိုးထိုးပြပြီးတော့မျက်နှာကိုလဝါးနဲ့အုပ်လိုက်တယ်။ပရိသတ်ကပြုံးစစ်စစ်ဖြစ်သွားတယ်။ပရိသတ်ထဲမှာကောင်မလေးတယောက်ကခက်ကနေတစ်ချက်ရှီမောလိုက်တယ်။အိုးတရလေးကဒါကြတော့ကြောက်သားပဲ။ကလေးကအတန်လာရကိုတစ်ချက်ကြည့်ပြီးကြောက်တာပေါ့ဟဲ့မကြောက်လို့ရမလား။မကြောက်ရင်ခန္ဓာကိုထပ်ပိုင်းပြတ်သွားမှာပေါ့ဟဲ့။ကဲမင်းကိုကိုလှုပ်ပေးလိုက်မယ်မင်းပဲကိုသွားမှာလေကျုပ်ဆရာစီပဲသွားရမှာပေါ့ဆရာကချုပ်ထားတာကိုထွက်ပြေးပေါ့ကထွက်ပြေးလို့မရဘူးလေဆရာကခေါင်းကွန်ယူထားတယ်ဒါဆိုမင်းကိုသူ့လက်ထက်ကလွတ်အောင်ငါလှုပ်ပေးမယ်ဘယ်နဲ့လဲကျုပ်ကျုပ်ချင်းလွတ်ချင်ပါပြီနှစ်တွေလဲကြာလာပြီမင်းအသက်ဘယ်လောက်ရှိပြီလဲချုပ်အသက်က200ကျော်ပြီအလောင်းဖျားလက်ထက်မတိုင်ခင်ကပေါ့အေးမင်းကိုကျွတ်လွတ်အောင်လှုပ်ပေးမယ်မင်းကိုတမ်းမခတ်ဘူးကျွတ်လွတ်အောင်မင်းရဲ့ခေါင်းကွန်ယူပေးပြီးရင်အများတမ်းဝေပေးမယ်ထိန်နီကျေးဇူးတင်ပါတယ်ဘသူ့ကိုမှဒုက္ခမပေးပါဘူးလို့ဂတိပေးစမ်းကိစ္စရှိရင်မင်းကငါခေါ်မယ်နားလည်လားကျုပ်ဂတိပေးပါတယ်ဗ
ဖသူကမှာဒုက္ခရအောင်မလုပ်ပါဘူးကုဟာကလည်းအောင်လန်းဆရာကကားကုန်ယူပြီးစီးစီရင်ခိုင်းလို့လောက်ရတာပါအေးဒါဆိုမင်းပြန်တော့နောက်တစ်ခါဒီရွာလေးကိုတော့မဝင်ရဘူးကဲမင်းညညာမှာစားဆရာတွေခိုးစားရရုပ်တရက်နဲ့နောက်ခွေးပောက်ကစင်ပြီးပြန်ရမယ်ဟုတ်ကဲဝမ်းသာလာပါပြီကြောက်သွားတော့မယ်ဆရာကနှုတ်မိတ်နဲ့ထုတ်တာကိုနှုတ်မိတ်နဲ့ပဲဖြေလိုက်တယ်ကဲထိတ်နီးသွားတော့နောင်ကိုဒီရွာနားတော့မကန
Pausigo, the lantern lambido tradare, Chidelan Lenai, do ye a yane canagoma, me ye me dore, now we the carbama de se, me bogo, chichala dane, muimi sopane, the gadi the yediziti, the car pico jabi, say yashiago, layabi, matiwembe, maui busa, bowinjinego, we yak yakwe, dwali dore. Kunajanega bre them yashi, a good insect pigare, see a memo the gadu ye da tare. With that, the yes, we do